အလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီစကရေးသားတဲ့ညာစိန်ရောင်နဲ့ရှင်ကြည်အရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကော်တောင်းမြူစစ်ကန်နဲ့မနီမိုရီတောင်ကုန်းတစ်ခုပေါ်မှာတိုက်ခတ်နှစ်ထပ်အိမ်တစ်လုံးရှိလေတယ်။အောက်ခံအုတ်တူအနီအောင်တုတ်ထားပြီးအပေါ်ပိုင်းမှာကားထားတဲ့ပြင်ချက်တွေကိုရှင်နဲ့ကြီးကြီးတုတ်ထားတဲ့ကြောင့်မဲမှောင်နေတယ်။အမိုးကိုအုတ်ချွတ်တွေမိုးထားပြီးနီနူရောင်ဆေးတွေတုတ်ထားပေမဲ့လေရန်မိုးတဲ့ခံခဲ့ရတာကြောင့်အယောင်အစင်းတော့မပေါ်တော့ဘူး။အိမ်ကြီးရဲ့ပတ်ဝန်းကျင်မှာခြံဝန်းကျိခတ်ထားပြီးခြံဝန်းထဲမှာစက်ပစ္စည်းအဟောင်းတွေ၊ဆက်လေအင်ဂျင်ဆက်တွေ၊ဆက်လေသုံးပစ္စည်းတွေနဲ့ငါးဖန့်ပိုက်တွေရှိလေရဲ့။တချို့နေရာမှာငါးပစုံရေကဲရိုက်ထည့်ထားတဲ့ထင်းရှူးတစ်တာပုံတွေတည်ထားလေရဲ့။ထိုအိမ်ရဲ့အရှင်သခင်မှာပင်လယ်မင်းသားဆက်လေပိုင်ရှင်ဦးထင့်ကျော်ဖြစ်လေရဲ့။ဦးထင့်ကျော်မှာရှိုးရမွတ်စလင်ကာပြားတယောက်ဖြစ်ပြီးအသက်50ကျော်အရွယ်ရှိလေရဲ့။သူဟာရှန်ကန်တက်မှာလည်းနေရှိပြီးယူရီးယားနဲ့မြန်မာပြည်ထွက်ကုန်တွေကိုမှောင်ခုံကုန်ကူးနေတာဖြစ်လေ။ပထမတော့ယူရီးယားဘက်ကမှနေပြီးမှောင်ကိုအလုပ်ကိုအကြီးအကျယ်လုပ်ကိုင်နေတယ်။ယူရီးယားဘက်ကထွက်ကုန်ဖြစ်တဲ့အချိုမုတ်၊နာယီ၊ဗီဒီယို၊ကက်ဆက်၊ပလတ်စတစ်အသုံးဆောင်ပစ္စည်း၊စတီးနဲ့ပြုလုပ်ထားတဲ့အသုံးဆောင်ပစ္စည်း၊ပိတ်ဆတွေ၊အသင်းချုပ်ပြီးစပိုးရှက်၊နိုင်ငံခြားပြည်အရက်၊စီကရက်နဲ့တခြားအသုံးအဆောင်၊စားကုန်တောက်ကုန်တွေကိုတင်ဆောင်ပြီးမြန်မာပြည်ကိုမှောင်ခိုသဲယူလာတယ်။ယူရီးယားဘက်ကတည်ဆောင်လာတဲ့ပစ္စည်းတွေကိုမြန်မာပြည်မှာရောင်းပြီးမြန်မာပြည်ကထွက်တယ်။စံပဲ၊ကြက်သွန်၊ငရုတ်သီး၊ငါးပစုံ၊ခဲမဖြူ၊တတုရိုင်ရွာပါ။စားရတွေကိုပြန်လည်တင်ဆောင်သွားလိမ့်မယ်။အသွားအပြက်ဆက်လေတစ်ခေါက်လွတ်သွားရင်တိမ်းနဲ့ချီပြီးအမျက်အဆုံးရတယ်။တကယ်တော့မှန်ခုလုပ်ငန်းဆိုတာအမျက်အဆုံးများရတဲ့အလုပ်ဆိုပေမဲ့အသက်ပေးအနေနဲ့နီးတဲ့အလုပ်မျိုးဖြစ်လေတယ်။ပင်လယ်ပြင်မှာအချင်းချင်းတိုက်ခိုက်တတ်ဖြတ်ပြီးပစ္စည်းယူပြီးဆက်လေကအစားဖြောက်ပြတဲ့အဖြစ်တွေရှိသလိုပင်လယ်ဓားများရဲ့အန္တရာယ်နဲ့လည်းတွေ့ရတတ်တယ်။အစိုးဆုံးကတော့ကမ်းခြေဆောင်တပ်ဖွဲ့တွေရဲ့အဖမ်းဆီးခံရတာဖြစ်လေ။အဲ့လိုဖမ်းမိတဲ့အခါမှာဆက်လီနဲ့ပစ္စည်းကိုသိမ်းပြီးလူတွေကိုအပြစ်ပေးလို့ရှိရတယ်။မောင်ကိုသမားတွေကလည်းရှင်ဆိုင်တွေ့ပြီးလိုက်လံဖမ်းဆီးတဲ့အခါဘယ်တော့မှအမိမခံဘဲနီးစက်ရကျုံတွေကိုမောင်းပြေးပြီးဆက်လီနဲ့ပစ္စည်းကိုဒီအတိုင်းပစ်ထားခဲ့ပြီးလူလွတ်ထွက်ပြေးတတ်ကြတယ်။သူတို့အတွက်လူကိုဖမ်းမမိဖို့အရေးကြီးတာ။အဲ့လိုလွတ်မြောက်သွားပြီးယူရီးယားတထိပ်စီပြန်သွားရင်နောက်ထပ်ဆက်လေနဲ့အရင်အနီးထပ်ထောင်ပေးလိမ့်ရဲ့သူတို့တက်ပစ္စည်းဆုံးရှုံးသွားတာအရေးမဟုတ်လူလွတ်ဖို့ပဲအရေးကြီးလိမ့်ရဲ့တစ်ခေါက်ဆုံးရှုံးသွားတဲ့ငွေကြေးအရင်းတွေကိုနောက်တစ်ခေါက်လွတ်သွားရင်အရင်အနီးတာမကအမျက်ပါရတာကြောင့်ဖြစ်လိမ့်ရဲ့အရင်ကဦးထင့်ကျော်မှာယူရီးယားဘက်ကမှနေပြီးမှောင်ကိုလုပ်ငန်းတွေလုပ်လိမ့်ရဲ့နောက်ပိုင်းစီးပွားရေးအမြင်ရှိလာတဲ့အခါမှာမြန်မာနယ်နိမိတ်ထယ်ကိုရောက်ရှိလာပြီးမှောင်ကိုအလုပ်တွေတာမကဘိန်းနဲ့ကော့တာဆက်လေပြေးဆွဲလုပ်ငန်းကိုပါတို့ချေလောက်ကန်လေအခုဦးထင့်ကျော်အရင်အိတ်ခန်းထဲမှာနီမောင်အပါဝင်အလုတမအချို့ရောက်နေကြတယ်ဦးထင့်ကျော်ကဆက်လက်ကြီးကိုဖွာရင်သူသိလို့တဲ့ချက်လွေကိုမေးလိရယ်နီမောင်မင်းတို့ဆက်လက်ဖိတ်ကကော်တောင်းအောင်ပြင်ဆင်လာတော့ပုံပြင်းမျိုးနဲ့အလွန်လောက်မှာခေါင်းတလိုက်တွေးကြရတယ်ဆိုတာဟုတ်သလားဟုတ်ပါတယ်တထင်ဘလို့ပုံစံမျိုးလဲကွာငါ့ကိုပြောပြပါဦးပုံစံကတော့ရှေးဟောင်းလက်ရနဲ့လှူထားတဲ့ခေါင်းတလိုက်ပါရှင်ကြီးရေမော်တွေကတ်နေတော့တေချာတော့မတွေ့လိုက်ရပါဘူးထိုစကားကြတော့ဦးထင့်ကျော်ကစဉ်းစားနေတယ်ထိုအခါမနီမဝေးမှာရှိရဲ့တမီးဖြစ်သူတီဗီကျော်ကအဖေဘလို့ထင်လဲငါတော့ဖြစ်နိုင်မယ်ထင်တာပဲနှစ်ပေါင်းများစွာပြောင်းနေပြီအခုမှပြန်ပေါ်လာတာဆိုတော့အဖေတွေ့ကျင်တာဖြစ်ပါမလားသူတို့ပြောတဲ့ပုံမှန်သက်တမ်းသာဆိုရင်တော့ငါတွေ့ကျင်တဲ့ဖြစ်စီဖြစ်ဖို့များမှာပါအဖေဘလို့လုံးမယ်စိတ်ကူထားလဲငါတော့ငါမျက်စိနဲ့မြင်ရပိုကောင်းမယ်လို့ထင်တာပဲဒီလိုဆိုရင်လည်းသူတို့ကိုပဲလိုက်ရှာခိုင်းမော့ဓမ္မတီအကြောင်းကိုတခြားတွေမသိတာပိုကောင်းမယ်ထင်တယ်နော်ဒါထက်ကော့တောင်းမှဒီအကြောင်းသိရသူမရှိဘူးမလားရှိရထင်တယ်ငါလည်းသူတို့ကောင်းကောင်းမသိဘူးဒါပေမဲ့သူတို့ဒီမှာရှိနေရတော့သိကြတယ်လို့အချင်းချင်းနားလည်တဲ့စကားတွေနဲ့ပြောဆိုလိုက်ရနီမောင်တို့ကဘာမှနားမလဲအတန်ကြာမှဦးထင်ကျော်ဟာနီမောင်မင်းတို့ခေါင်းတလောက်ကိုတွေ့ပြီးရဲ့နောက်မှာပါတဲ့တင်းတွေကြားသည်ပဲကြားရတာတော့အဲ့ဒီခေါင်းတလိုက်လားဒါမှမဟုတ်တခြားခေါင်းတလိုက်လားတော့မပြောတတ်ပါဘူးပင်လယ်ပြင်မှာခေါင်းတလိုက်တလုံးမျောနေတဲ့တင်းတော့ကြားရပါတယ်နောက်ပြီးအဲ့ဒီခေါင်းတလိုက်နဲ့တွေ့ရဆက်လီတိုင်းအန်ဒီယဆိုးနဲ့တွေ့ပြီးသိကြပျက်စီးရတယ်ဆိုတဲ့တင်းတွေကိုလည်းကြားနေရပါတယ်တထီမင်းပြောတယ်လို့ဆိုရင်စိန်စာတိုက်ထားတဲ့ခေါင်းတလိုက်များဖြစ်နေမလားကျွန်တော်လည်းအဲ့လိုပဲတွေးမိပါတယ်ငါတော့အဲ့ခေါင်းတလိုက်ကိုကိုယ်တိုင်တွေးမြင်မှုချင်းနေဟင်ဟိုတထေးကခေါင်းတလိုက်ကိုတွေးကြည့်မြင်နေဟုတ်လားကျွန်
ျွန်တော်တို့ကြားတဲ့နောက်တော့အဲ့ကောင်တလိုက်နဲ့တွေ့ရဆက်လီမန်သမီးအန်ဒီရဲ့ဆိုရင်လည်းတွေ့ပြီးတော့တည်ရဲလို့တည်င်းကြရတယ်။သူများတွေဖြစ်ပေမဲ့ငါကြတော့ဖြစ်ချင်မှဖြစ်မှာပေါ့။ဒီတော့မင်းတို့ဒီတစ်ခေါက်ဘိတ်ဖက်ကိုပြတ်မတက်ခင်အဲ့ကောင်တလိုက်ကိုလိုက်ရှာစမ်း။သူစကားကြတော့နီမောင်သားမကတခြားသူတွေပါမျက်လုံးပြူးသွားကြတယ်။ဥမွန်ထော်တာထွန်းအောင်စောဒီငမဲအောင်တို့ပါပါဇက်ဟောင်းသားဖြစ်သွားကြတယ်။ကျွန်တော်တို့ကပင်လယ်မျောနေကောင်တလိုက်ကိုလိုက်ရှာရမယ်ဟုတ်လားဟုတ်တယ်တွေ့ငါ့ကိုလာပြောငါကိုယ်တိုင်လိုက်ကြည့်မယ်နီမောင်တို့မျက်နှာအမူအရအကဲခတ်ကြည့်ပြီးတီရီကျော်ကမေးလိုက်တယ်ဘာလဲရှင်တို့ကမရှာချင်းလို့လားအလုသမားဆိုတာပန်ရှင်းခိုင်လို့ရမှာပဲမဟုတ်လားဒီလိုမှမလုပ်ချင်တော့ဟဲ့သမီးအဲ့လိုမပြောနဲ့လေဦးထင်ကျော်ကဝင်ဟန်လိုက်မှတီရီကျော်ကရက်သွားတယ်နီမောင်တပြင်းတစ်ချက်ချလိုက်တယ်တထေးပြောတဲ့အတိုင်းကျွန်တော်တို့လိုက်ရှာပြပါမယ်ထုံနောက်၅ယောက်သာအပြင်ကိုပြန်ထွက်ခဲ့ကြတယ်အပြင်ရောက်တော့တာထုံးအောင်ပြောတယ်နမိတ်မကောင်းပါဘူးလို့ပြောနေခေါင်းတလိုက်ရောငါတို့တထေးကဘာလို့ရှာခိုင်းတာလဲမသိဘူးနော်သူတည်တဲ့အခါထဲ့ဖို့ဖြစ်မှာပေါ့စောတိကမကြည်မနှက်နဲ့ဝင်ပြောလိုက်တယ်မင်းကလည်းကွာလူတပတ်သားကိုဒီလိုတော့မပြောပါနဲ့ဘာပဲဖြစ်ဖြစ် तू ကငါတို့ရဲ့အလုပ်ရှင်လေမင်းစဉ်းစားကြည့်ကောင်းတော့တခြားဘယ်နေရာတုံးလို့ရမှာလဲငါပြောတာပဲတုံးရမှာပေါ့ဘာပဲပြောငါတော့ကောင်းတလိုက်ကိုလိုက်ရှာရမှာကြောက်နေသလိုပဲထို့နောက်စိတ်ကံဘက်ကိုဆင်းလာခဲ့ကြတယ်လမ်းတနေရာရောက်တော့မမျော်လင့်ပဲစောမာလာနဲ့တွေ့ရတယ်ဟောအကိုပါလားစောမာလာမှာဆက်လေပေါ်မှာနီမောင်ကူညီခဲ့ပူတဲ့အမျိုးသမီးဖြစ်ပြီးနီမောင်ကိုလည်းကောင်းကောင်းမမေ့နေပုံရတယ်ဘယ်ကပြန်လာလဲစိတ်ကံဘက်ကပြန်လာတာပါအမေကတော့အကိုနဲ့တွေ့ကျင်တယ်လို့ပြောနေတာအကိုအလုတ်အရင်အိမ်ကိုခဏလိုက်ခဲ့ပါလားအောင်တုခရောက်ကတည်းကလေမိုးရလာပါအောင်ကြံလေးရောက်နောက်ကိုဆက်မလိုက်တော့ပဲစောမလာခေါ်ရနောက်ကိုနှီမောင်လိုက်လာတယ်စောမလာတို့တာမင်းရောက်နေတဲ့အိမ်မှာတာမဲအိမ်ဟောင်းတစ်လုံးဖြစ်လေအိမ်ရောက်တော့မိခင်ပြသူဒေါ်စောငွေကြီးကိုတွေ့ရတယ်အော်မောင်နှီမောင်မပါလာတာဟုတ်အတော်ကလည်းမင်းနဲ့တွေ့ကျင်နေရကွကျွန်တော်တို့ကအတွက်တွေ့ကျင်တာလေအတော်ပြောချင်ရှိလို့ပါကွယ်တခြားတော့မဟုတ်ပါဘူးတနေ့ဆက်လီမောင်းလာရင်လည်းပင်လယ်မှာမျောနေအခေါင်းတလာရုံတွေးခဲ့ကြရတယ်မဟုတ်လားနီမောင်အံ့ဩသွားတယ်ဟုတ်ပါတယ်အဲ့ဒီခေါင်းတလာရာတာမန်ခေါင်းတလာမဟုတ်ဘူးကွယ်ဒီခေါင်းတလာရာရှိုးရီးယားနယ်ဘက်ကတင်ကျန်းဟောက်တစ်ခုပြိုပြီးဒီဘက်ပင်လယ်ရဲ့ကိုမျောပါလာတာအတော်ကဒီအကြောင်းကိုသိလို့လားဟင်ပြည်တန်သေးရတော့သိပါတယ်ဟိုတနေ့ကဆက်လီပေါ်လမ်းကြည့်လိုက်တော့အဲ့ဒီခေါင်းတလာကိုတွေ့လိုက်ရတော့အတော်လေးအံ့ဩသွားတာသိကြပါဗျ။အဲ့ဒီခေါင်းတလာရာညာစင်းရောက်တီကိုရဲ့ခေါင်းတလာဖြစ်မှသိကြတယ်။ဒီအကြောင်းတွေကိုအတော်ထပ်ပိုးသိရလူတယောက်ရှိတယ်။ तू ကအတော်ရဲ့အကိုဝန်းကွဲတော်တယ်။ तू ကရှန်ကန်ဘက်ကရှင်ကြီးအိမ်မှာနေတယ်။ तू နာမည်ကဦးစပူကျော်တဲ့။မင်းအဲ့ဒီအကြောင်းသိချင်ရင် तू နဲ့တွေ့တွေ့ပြီးမေးကြည့်နိုင်ပါတယ်။အတော်စာရေးပေးလိုက်ပါမယ်။တိုက်တိုက်ဆက်ဆံမယ်။ကျွန်တော်လည်းဒီအကြောင်းကိုစိတ်ဝင်စားပါတယ်။ဒီနေ့တော့ကျွန်တော်တို့တထေကအဲ့ဒီခေါင်းတလာကိုလိုက်ရှာခိုင်းနေသေးတာ။ तू ကဘာလို့ခေါင်းတလာကိုလိုက်ရှာခိုင်းရလဲ။ဒီအကြောင်းမျိုးများသိရသူတယောက်ယောက်ဖြစ်နေမလား။ဒါထက်မင်းတို့တထေကယူရီးယားဘက်ကလား။ဟုတ်ပါတယ်။ဒါကြောင့်ဖြစ်မယ်ထင်ပါတယ်။ဒါပေမဲ့မောင်နှမကတော့ကို့အပေါ်မှာကျေးဇူးရှိတဲ့လူတယောက်အနေနဲ့တတိပေးရအောင်မယ်။ဒီခေါင်းတလာရစင်စာတိုက်ထားတဲ့ပစ္စည်းပဲ။သူနဲ့အကြောင်းမတိုက်ဆန်တဲ့လူတွေနဲ့တွေ့ရင်အန်ဒီရဲ့ဆိုးရည်နဲ့ကြုံတွေ့ရမှာ။ဘာပဲဖြစ်ဖြစ်သတိဝရိယနဲ့ရောလုပ်ပေါ်ကွယ်။ထို့နောက်နေမောင်လဲစောမလာတို့တာမျိုးနှုတ်ဆက်ပြီးပြန်ခဲ့လေတယ်။ရှေမျက်နှာပြင်တစ်ခုလောက်အမောင်ရိပ်တွေဖုံးလွှမ်းနေရဲ့။အခြေအနေကတော့မကြမီလေးနေချမ်းတမမဟုတ်မုံတိုင်းတိုက်ခတ်မဲ့အခြေအနေမျိုးဖြစ်လေတယ်။နေမောင်ကဆက်လီတစင်ပေါ်မှာရှိနေပြီးသူရောက်နေတဲ့နေရာမှာလဲကဲမမြင်လဲမမြင်ပင်လယ်ပြင်တနေရာမှာဖြစ်လေတယ်။ဆက်လေပေါ်ပြန်ကြည့်လိုက်တော့လေသူတယောက်ကလွယ်ပြီးတခြားတယောက်မှမတွေ့ရ။ငါဘာလို့များဒီပင်လယ်ပြင်မှာဆက်လေတစ်စင်းနဲ့တယောက်ထဲရောက်နေရပါလဲ။ तू ကမကြခင်မုံတိုင်းကြတော့မှစိတ်ထဲမှာတည်နေတယ်။သူစိတ်ကမုံမုံတိုင်းမကြတဲ့အပြင်ပင်လယ်ပြင်တနေရာမှာအလင်းရောင်တစ်ခုတောင်ပေါ်ထွက်လာတယ်။ထို့အလင်းရောင်မှာနေရောင်ကြီးရဲ့အလင်းရောင်မျိုးမဟုတ်ပဲမီးစုံတက်တွေတောက်ပါနေသလိုအမောင်တို့တွေကစူးရှာစွာပေါ်ထွက်လာတာ။နီမောင်ဆက်လီပေါ်ရက်ပြီးထို့အလင်းရောက်ရှိအောင်ကြည်နေစင်ပါပဲ
တဖြည်းဖြည်းအနားကိုရောက်လာတယ်။ဆက်လီနာရောက်တော့မီးဆုံမဟုတ်ပဲအလင်းရောင်တွေထွက်နေရဲ့ခေါင်းတလိုက်မှန်းသိရတယ်။နီမောင်တန်အတော်ငုတ်ကြည့်နေစမှာခေါင်းတလိုက်အဖုံကတဖြည်းဖြည်းကြွတက်လာပြီးခဏကြာတော့ပွင့်သွားလေရဲ့။ခေါင်းတလိုက်ထဲမှာတော့ချောမော့လှပလာတဲ့အမျိုးသမီးတယောက်ရှိလေရဲ့။မျက်စိမိတ်ထားပြီးငြိမ်သက်နေပြီမဲ့သေဆုံးသူတယောက်တော့မဟုတ်။ကြည့်နေရင်မှာပဲမျက်စိပွင့်လာပြီးထလာတယ်။ပြီးတော့ဆက်လီပေါ်ကိုတက်လာတယ်။ဘယ်ပုံပဲနီးတက်လာလဲလဲတော့မသိကြည့်လိုက်တော့သူ့ရှေ့ကိုရောက်နေပြီခမရကတိတ်ဆုံးနေတဲ့လူတယောက်မဟုတ်ဘူးလားကျမကတကယ်တည်းသူတယောက်မဟုတ်ပါဘူးချိန်စာတင့်နေလို့အခုလိုပုံအမျိုးနဲ့နေရတာပါကျမနာမည်မြာစိန်လို့ခေါ်ပါတယ်အများတော့မြာစိန်အောင်ဒေဝီလို့ခေါ်ကြပါတယ်ပါချံမြင့်အနောက်ဖက်တန်းမှာရှိရဲ့မောရဝတီရွာပါအခုဒီကိုဘာကြောင့်ရောက်လာတာလဲရှင်ကအကူညီတောင်းစရာလည်းရှိရဲ့အသိပေးစရာလည်းရှိရဲ့ကျမရဲ့ဝိညာဉ်ခိုးအောင်တဲ့ခေါင်းတလာရောမတက်ဆိုင်တဲ့လူတွေဖွင့်ပြီးရင်အန်ဒီရဲ့ဆိုရင်လည်းကြုံရလိမ့်မယ်ဖွင့်ခွင့်ရှိရဲ့လူပဲဖွင့်လို့ရပါတယ်ဘာလို့လဲစင်စာတိုက်ထားတာကြောင့်မနောက်ပြီးအထဲမှာလိုအပ်ချက်တွေလည်းရှိပါတယ်ကျမကစင်စာတင့်နေတဲ့သူပါတကယ်တော့ဒီခေါင်းတလာထဲမှာဥကောင်တစ်လုံးပဲရှိပါတယ်ခန္ဓာကိုယ်ကတခြားနေရာမှာပါကျမခန္ဓာကိုယ်ရှိတဲ့နေရာပါချံမြင့်အနောက်ဖက်ခြံမှာရှိရဲ့မောရဝတီရွာဟောင်းရဲ့တနေရာမှာပါဒီတော့ကျွန်တော်ကဘလို့အကူအညီပေးရမှာလဲကျမဥကောင်းပါတဲ့ခေါင်းတလာရုံမူလနေရာဟောင်းရောက်တည်ယူသွားပေးပါအဲ့ဒီနေရာမှာလှုပ်ဝက်ပြီးမြုပ်နှံထားတဲ့ကိုခန္ဓာရှိရဲ့ဥကောင်းတဲ့ကိုခန္ဓာကိုပြန်ဆက်ပေးဖို့ပါဒီလိုဆက်ပေးရောဘလို့ဖြစ်လာမှာလဲကျမဒီဝက်ကလှုပ်ပြီးတခြားပုံပေါ်တကူကိုကန်စီရတိုင်းသွားခွင့်ရမှာကောင်းတဲ့ကိုတခြားစီဖြစ်နေသမျှဖွေကြွေးမကုန်မချင်ဒီဘဝလွတ်မှာမဟုတ်ပါဘူးဘလို့ကြောင့်များကောင်းတခြားကိုတခြားနဲ့ဒီလောက်ဆိုးရတဲ့ဘဝမျိုးရောက်နေရလဲဗျာဒီအကြောင်းတွေကိုရှင်းနောက်တော့သိရပါလိမ့်မယ်အခုကျမဥကောင်းပါတဲ့ခေါင်းတလားရဲ့အကြောင်းသိတဲ့တလောက်သိရတဲ့သူတွေကရှာဖို့လုပ်နေကြတယ်မထိုက်တဲ့သူတွေကလောဘစိတ်နဲ့လိုက်ရှာလို့တွေ့ရင်လဲစင်စာတွေ့ပြီးအန်တရဆိုးနဲ့တွေ့ရမှာပဲခမရပြောတဲ့အကြောင်းကိုတော့စိတ်ဝင်စားပါတယ်။အကူအညီပေးဖို့လည်းစိတ်ကူးရှိပါတယ်။ရှင်ကစေတနာဖြူစင်သူဆိုတော့ကျမအတွက်အကူအညီပေးရင်လည်းရှင်အတွက်ထိုက်တန်တဲ့ဆုလက်တွေရမှာပါ။ခေါင်းတလိုက်ရဲ့မှာရှိတဲ့လိုအပ်ချက်တွေကိုလည်းတွေးအောင်ရှာဖို့မမေ့ပါနဲ့လို့ပြောပြီးခေါင်းတလိုက်ကိုလက်ညှိုးထိုးပြတယ်။ခေါင်းတလိုက်ရဲ့အဖုံမှာဟနေရကြောင်းအထဲကိုလှမ်းမြင်ရတယ်။စောစောကလှမ်းကြည့်တော့အမျိုးသမီးတယောက်တည်းရှိရဲ့လို့ထင်ပေမဲ့အခုတစ်ချိန်ကြည့်လိုက်တော့ကျွန်းခေါင်းရဲ့မှာကောင်းပြတ်တလုံးရှိနေတယ်။သေးစာငုံကြည့်တော့ထိုကောင်းပြက်ကြီးမှာသူ့ရှေ့ရောက်နေအမျိုးသမီးမျက်နှာနဲ့တထေရတဲ့ပဲခဏကြာတော့ဥကောင်းပြက်ကြီးကပျောက်သွားပြီးအမျိုးသမီးကထိုအထဲကိုပြန်ဆင်းသွားလေတယ်သူအထဲကိုရောက်သွားပြီးတော့ခေါင်းတလအဖုံရပြန်ပိတ်သွားလေတယ်ထို့နောက်ဆက်လီနာပြန်ကွာသွားပြီးအဝေးကိုရောက်သွားလေတယ်နီမောင်အိမ်မက်ကလန်နိုးလာတဲ့အချိန်မှာမနှစ်ပိုင်းအချိန်ကိုရောက်နေတယ်သူနိုးလာတော့ဥမွန်တော်ကအနားရောက်လာပြီတထေရငါတို့ဒီနေ့ပင်လယ်ထွက်ရမယ်လို့ပြောခံလိုက်တယ်ဟိုခေါင်းတလိုက်ကိုလိုက်ရှာဖို့တဲ့တခြားဆက်လီတွေကိုလည်းပင်လယ်ထွက်ခိုင်းထားတယ်လို့တင်ကြတယ်ခေါင်းတလိုက်တို့တော့ဘယ်လိုလုပ်ရမှာလဲဆက်လီပေါ်တင်ပြီးကော်သားရောင်တည်ယူလာခဲ့ရမှာတဲ့နီမောင်ထပ်မပြောတော့ပဲစေခန်းတဲ့အတိုင်းဆက်လီထွက်ဖို့ပြင်ဆင်ရတယ်ပင်လယ်ပြင်အနှံ့လိုက်ရှာပေမဲ့အဆအနာတော့မတွေ့ရနောက်တနေ့မှာအနီးတဝိုင်းမှာရှိကျုံစုတွေကိုလိုက်ရှာတော့လည်းမတွေ့ရနှစ်ရက်မြောက်တဲ့နေ့မှာတော့ကျုံတကျုံရှိရမှာအဝတ်ဖြူတကူနဲ့ဝေရမ်းပြနေအောင်လမ်းမြင်တာကြောင့်ထိုနေရာကိုမောင်းသွားလိမ့်မယ်။ကျုံမမှာလူတယောက်ရှိနေအောင်မြင်ရတယ်။အနားရောက်တော့မှကျုံမမှာရောက်နေသူတွေမှာတခြားမဟုတ်ပဲဥထင်ကြောက်ပါနဲ့တခြားမှောင်ကိုဆက်လီတစ်စင်းမှာအလုတ်လုံနေသူတွေဖြစ်လျက်စုစုပေါင်း၅ယောက်တွေ့ရတယ်။ဆက်လီကပ်ပြီးတဲ့အခါမှာအပေါ်တက်လာကြတယ်။ထွန်းခါတို့ဒီကျုံမှာမလုပ်နေရလဲမင်းတို့ဆက်လီရောမပြောပါနဲ့တော့အဘထော်ရဲ့ဆက်လေလဲပြက်လူတွေလဲတည့်ရဲသူတွေတိတ်ကုန်ပြီဗျတထည့်ကပင်လယ်ထဲမှာမျောပါနေခေါင်းတလာကိုလိုက်ရှာခိုင်းလို့အဲ့ဒါထွက်ရှာရင်လည်းအန်ဒီယန်နဲ့တွေ့ပြီးတိတ်ကုန်တာထွန်းခါကဖြစ်ကြောင်းကုန်စင်ပြောပြလိမ့်တယ်ငါတို့တွေလဲအလုံမရှိလို့အမှောင်ကိုဆက်လေမှာအလုံဝင်လို့ပါတယ်အခုတော့သူ့ဘာရစာပြီလို့ခေါင်းတလာရှာရဲလို့မျိုးလုပ်နေရတယ်ကွာအေးကွာငါတို့တထည့်ကလည်းဘလို့စိတ်ကူးနဲ့များခေါင်းတလာကိုလိုက်ရှာခိုင်းလည်းမသိပါဘူးရှေ့ထဲမှာမျောနေခေါင်းတလာရလက်ရမြောက်တယ်လို့တင်ကြတယ်။သူတေထဲ့ပုံများရှာခိုင်းလားမသိပါဘူး။အချင်းချင်းမကြင်မနှက်နဲ့ပြောနေကြတယ်။
ထုံခါရုဆက်လေးမှာထိုခေါင်းတလိုက်မျောပါနေတဲ့ကျွန်းရှိအောင်ဥတီမောင်းသွားလေတယ်။အချင်ရမောင်ဤတန်းစားအချင်ကိုရောက်လာပြီ။သူတို့ကခေါင်းတလိုက်နောက်ကတ်သွားပြီ။သေချာကြည့်ကြတယ်။ထုံခါဥဆောင်မင်းဆက်လေးဘီမှာကတ်နေတဲ့ခေါင်းတလိုက်ကိုဆက်လေးပေါ်ကိုဆွဲတင်မှုကြိုးစားကြတယ်။ကျိုးရည်နဲ့တိုင်းချပြီးဆွဲတင်မှုကြိုးစားပေမဲ့နည်းနည်းလေးမှကြွတ်တတ်မလား။အမျိုးမျိုးကြိုးစားပေမဲ့မရ။အမျိုးမျိုးဆွဲတင်ပေမဲ့ခေါင်းတလိုက်မှာရှည်အောက်ကဆွဲထားတယ်လို့နည်းနည်းအောင်ပါမလား။နောက်ဆုံးရွက်တိုင်ပေါ်မှာစက်သီးရီဆင်ပြီးစက်သီးကျိုးနဲ့ဆွဲတင်ပေမဲ့မရပဲစိုင်းကျိုးတွေတော့တစ်ချောင်းမီတစ်ချောင်းပြတ်ထွက်သွားလိမ့်တယ်။ရှည်အောက်မှာတကူကူနဲ့ညှိနေလို့များအပေါ်ဆွဲတင်လို့မရလား။ငုံကြည့်ကြစမ်း။ဆက်လေသမားတွေကဘေးကိုငုံကြည့်ကြတယ်။ထို့အချိန်မှာဆက်လေသမားတယောက်ကရေညှိရေမော်တွေကတ်နေတဲ့ခေါင်းတလိုက်ဘေးမှာရှိနေတဲ့အရာအချို့တွေ့မြင်သွားတယ်။ဒါရုပ်ဆွဲတင်လို့ဖျားပါမလဲကွာ။ဆွဲတင်လို့မရအောင်လမဲမဲရွေနဲ့ဝိုင်းဆွဲထားတာမမြင်ဘူးလားအားလုံးဝိုင်းကြည့်တဲ့အခါမှာခေါင်းတလိုက်ကိုဝိုင်းဆွဲထားတဲ့လမဲကြီးကိုတွေ့ချရတယ်။တာမန်လက်ထွေထဲပူကြည့်ပြီးအယိုးပြန်ပြန်ထနေလေ။ကြည့်နေရင်မှာပဲထိုဘေးမှာကြောင်မွက်ဖွဲ့ကောင်းတဲ့မျက်နှာရည်တဖြည်းဖြည်းပေါ်လာတယ်။ထိုမျက်နှာရည်မှာအယိုးကောင်းတွေတန်ရှိပြီးအမဲရောင်တွေဖြစ်လေ။ထိုအချိန်မှာပဲရှည်ရဲလမဲရည်ကတဖြည်းဖြည်းရှည်ထွက်လာပြီးဆက်လျက်လှေနေအောင်စုပ်ခိုင်းပြီးရှည်တဲ့ကိုဆွဲနှစ်လေတော့တယ်။သူတို့ဆွဲကန်လုံရမှုကြောင့်ဆက်လီတစီလုံးရိန်ထုတ်လှုပ်ရှားနေတယ်။ဆက်လီသမားတွေမှာစိတ်ကြမ်းလူကြံတွေဖြစ်တာကြောင့်ဓာတ်နဲ့ကပားတွေယူပြီးလှေနံကိုကမင်းဆွဲလုံနေတဲ့လက်မဲတွေကိုခုတ်ဖြတ်ကြတယ်။ဒါကြကြောက်ပြော့ကျသွားတဲ့လက်မဲတွေမှာဆက်လီကြမ်းမြင့်မှာငါးအရှင်တစ်ကောင်လုံးလှုပ်ရှားနေတယ်။သို့တော့အခြေအနေကတော့မထူးလား။တစ်ချောင်းပြတ်ကျသွားတော့နောက်တစ်ချောင်းထပ်တက်လာပြီးဆက်လီကိုရေထဲနေအောင်ဆွဲကန်လှုပ်တယ်။နောက်ဆုံးမှာတော့ထုံခါရုဆက်လေးမှာတဖက်ကိုစောင်းပြီးနှိမ့်မြုပ်သွားလေ။အဲ့တော့မှအချိန်တွေကပိုပြီးဆိုးသွားလာတယ်။ရေထဲကတက်လာတဲ့လက်မဲကြီးတွေကဆက်လေးနစ်သွားတာကြောင့်ရေထဲမှာကူးခတ်နေသူတွေကိုတယောက်ပြီးတယောက်ရေနဲ့ထဲကိုဆွဲနှစ်သွားကြတယ်။ကူးရင်ခတ်ရင်လည်းလူအချို့ပဲကျုံးပေါ်ရောက်သွားပြီးအသက်ပေးကလွတ်မြောက်သွားလေ။ဆက်လေးကတော့ရေပြင်အောက်တဖြည်းဖြည်းနှိမ့်မြုပ်ပျောက်ကွယ်သွားလေ။ကျွန်တော်တို့ငါရောက်တာကံကောင်းထောက်မှလို့အသက်ပေးအနေနဲ့လွတ်မြောက်ခဲ့ရတာထုံခါကသူတို့ကြုံတွေ့ခဲ့တဲ့အဖြစ်အပျက်တွေကိုပြောပြလေတယ်ထို့အကြောင်းတွေကြားတဲ့အခါမှာထုံခါတို့လိုခေါင်းတလားရုပ်ရှာဖွေဖို့ထွက်လာတဲ့နီမောင်နဲ့ဦးမွန်တော်တို့မှတယောက်မျက်နှာတယောက်ကြည့်လိုက်ကြသည်တယ်နီမောင်တို့အနေနဲ့ကတော့နောက်ကျောင်းပြန်လဲဖို့မဖြစ်တော့တာကြောင့်ခေါင်းတလားရုပ်မတွေ့တဲ့အောင်ရှာဖို့ပဲရှိတော့တယ်သူတို့ဆက်လေးပေါ်မှာလက်ရှိဆက်လေးအလုပ်သမားတွေအပြင်ထုံခါတို့၅ယောက်ပါထပ်တိုးလာတာကြောင့်အားရှိစရာဖြစ်လေတယ်တရက်နှစ်ရက်လှည့်လည်ရှာဖွေပေမဲ့အစအနတော့မတွေ့ရ၃ရက်မြောက်တဲ့နေ့မှာတော့ကျုံတကျုံနာကိုရောက်သွားကြတယ်ထိုကျုံမှာလူမနေတဲ့ကျုံကြီးဖြစ်လေတယ်တနေ့ကောင်တတရရရှိနေရတဲ့ဦးသူကညနေပိုင်းအချိန်အောင်မှမိုးရွာချလာပြီးလေပြင်းတွေတိုက်ခိုက်လာတယ်လေခွေမိုးခွေကျုံနာကိုဝင်ရောက်ခုဝင်နေရတယ်ဆက်လီသမားတွေကတော့ညနေစာကိုဖြစ်တယ်လို့စားတော့ပြီးနောက်တရေတမောအိတ်လေတယ်နီမောင်သူအိတ်တဲ့အခန်းထဲရောက်တဲ့အချိန်တော်တော်နဲ့အိတ်မပြောနိုင်ပဲရှိသေးတယ်။သူမှီးကနေအိတ်ပြောသွားတော့မကြမီမှာပဲခေါ်တန်လို့လို့ကြားလိုက်ရတယ်။ကိုနီမောင်ထတော့ကျမရှင်တို့ဆက်လီဘီမှာရောက်နေပြီ။ထို့အတန်ကြားလိုက်ရတော့ပြန်နိုးလာတယ်။နားဆွင့်ကြည့်လိုက်တော့လီပြင်းတိုးတန်တွေကိုမကြားရတော့ဘူး။ကန်ဆက်ကိုလာရောက်ရိုက်ခတ်နေတဲ့ဖလိုင်းပုတ်တန်တွေကိုကြားနေရတယ်။အပြင်ဘက်ကိုထွက်လာတဲ့အခါမှာဆက်လီကုန်းဘက်ပေါ်မှာရက်ပြီးအောက်ကငုံကြည့်နေတဲ့ဥမွန်ထော်မြင်လာကြောင်းထိုနေရာကိုရှောက်သွားလေတယ်။ဘာကြည့်နေရလဲအဖာ။ငါတို့ရှာနေတဲ့ဟာကြီးကဒီဘေးမှာရောက်နေပြီဟာ။နီမောင်ငုံကြည့်လိုက်တော့ဆက်လီဘေးမှာအလျားလိုက်ရှင်ကတ်နေတဲ့ခေါင်းတလားကိုတွေ့ရတယ်။ဘယ်လိုလုပ်မလဲနီမောင်။သူပြောတဲ့အတိုင်းဆက်လီပေါ်တင်ယူသွားရုံမော။ဖြစ်ပါမလား။တော်ကြထုံခါတော့ဖြစ်တယ်လို့လက်မဲကြည့်ပြီးဆွဲထားရင်ဘယ်လိုလုပ်မလဲ။ဒီရောလည်းအချိန်နေကြည့်လို့တာပေါ့လို့ပြောပြီးတခြားသူတွေကိုနှိုးပြီးခေါင်းတလားကိုဆွဲတင်ဖို့ပြင်ချလိုက်တယ်။နောက်ဆုံးမှတော့အလွယ်တကူပါလာပြီးရဲ့နောက်ဆက်လီပေါ်ကိုရောက်လာတယ်။အခုတော့လည်းဘာမှမဖြစ်ပါလား။ထွန်းခတန်တော်ပြောလိုက်တယ်။ထို့နောက်မှာတော့ခေါင်းတလားကိုဆက်လီပေါ်မှာနေရာချပြီးရဲ့နောက်ကော့တောင်းကိုပြန်ခဲ့ကြတယ်။စိတ်ကန်းရောက်တဲ့အခါမှာထွန်းခသူတို့ကြုံတွေ့ခဲ့တဲ့အကြောင်းပြောပြပေးမယ်။ဆက်လီပေါ်မှာတင်ထားတဲ့ခေါင်းတလားရှိအောင်ခတ်တုတ်တုတ်ဆင်းသွားလိုက်တယ်။ဦးထင်ကျော်ကဆက်လေးပေါ်ရောက်တဲ့အခါမှာခေါင်းတလားပေါ်မှာကတ်နေတဲ့ခယူးနဲ့ရေမော်ရေနှီးတွေကိုဖိရှားလိုက်တယ်။
နှစ်ပေါင်းများစွာကြာမြင့်ခဲ့တာကြောင့်ကျွန်းသားအရာမပေါ်တော့ပဲရှည်ညှိစင်ရောက်နေနဲ့အမဲရောက်နေပဲပေါ်တော့တယ်အဖုံးပေါ်မှာကြေးလက်ကန်ကွင်းတစ်ခုပါပြီးရှူရီယာဘာသာနဲ့ရေးထားတယ်ထိုစာရီမှာညာစင်ရောက်ဒီဝီအသက်25နှစ်1898ခုနှစ်ဇွန်လ25ရက်နေ့မှာကွယ်လွန်အနှိမ့်စရောက်ခဲ့တယ်။အခု1988ခုနှစ်ရောက်နေပြီမို့ညာစင်းရောက်ဒီဝီဆိုတဲ့အမျိုးသမီးကွယ်လွန်ခဲ့တာနှစ်ပေါင်း100ကျော်ပြီ။ထိုစာရီကိုတွေ့တော့ဦးထင့်ကျော်ရဲ့မျက်နှာမှာကျေနပ်တဲ့အမူအရာတွေရှက်သန်းသွားလိမ့်တယ်။ကဲဒီသက်တာရုံပြည်စည်းရေးတူလောင်တဲ့ကိုရောင်ရဲ့အနောက်ဖက်ခံကိုတည်ယူခဲ့။ခေါင်းတလိုက်ကိုပလတ်စတစ်အမဲကြီးနဲ့ပတ်ပြီးကျိုးရည်နဲ့ချီရဲ။ကျိုးရည်နဲ့ဆိုင်မင်းလူလေးယောက်ထမ်းမင်းကိုတော်ရှိရာကိုဖြူသွားကြတယ်။ကိုတော်နဲ့ရောက်တဲ့အခါမှာနှီမောင်းနဲ့ဥမွန်ထော်ကိုပဲခေါ်တာပြီးကြံအလုတ်သမားတွေကိုပြန်လှုပ်လိုက်တယ်။ဦးတင်ကျော်ကခေါင်းတလားကိုဖွင့်ဖို့ပြောတာကြောင့်နှီမောင်းနဲ့ဥမွန်ထော်တို့ကဖွင့်လိုက်ကြတယ်။အထဲမှာလူဦးကောင်းပြတ်တစ်လုံးရှိနေတယ်။ဦးကောင်းပြတ်မှာအသက်ရှင်နေတဲ့လူတယောက်လိုချက်ချင်းကောင်းဖြတ်ပြီးထည့်ထားတယ်လို့ပကတိအကောင်းတိုင်းပဲရှိသေးတယ်။ခဏကြာတော့ပိတ်နေတဲ့မျက်လုံးနှလုံးကတဖြည်းဖြည်းပွင့်လာတယ်။ပြီးတော့မျက်လုံးအရာအလင်းရောင်လက်လာတယ်။သူမြတ်တာမကကြည်နေစင်ပါပဲ။မျက်တောင်ကော်ရွေးရတဖြည်းဖြည်းလှုပ်ရှားလာတယ်။ဦးထင့်ကျော်ကအတန်ကြာငုံကြည့်နေပေမဲ့အချိန်နေမထူတော့မှကောင်းပြက်ကြီးထဲထားတဲ့တစ်တာအဖုံပြန်ပိတ်လိုက်တယ်။ခေါင်းတလားယူရပြီးနောက်မှာခီးသွားဖို့ပြင်စားလေရဲ့။ရှင်နောင်ဘက်ကမှောက်ခုကူဖို့မဟုတ်တယ်လို့ကော်တောင်းကဖိတ်ကိုခီးတဲ့တင်ပြီးပြေးဆွဲဖို့လည်းမဟုတ်ဒီတခါတော့ဦးထင့်ကျော်တို့တားဖာပါလိုက်ကြမယ်။ရှန်နောင်ပက်ကန်သွားမယ်ခရီးဖြစ်လေရဲ့။ခရီးထွက်ဖို့ပြင်ဆင်နေချိန်မှာနှီမောင်ဟာအောင်တုခရက်ခွန်မာနေရဲ့စောမလာလို့ရှိရအောင်သွားလေရဲ့။သို့တော်မတွေ့ရ။အိမ်နီးချင်းတွေကသူတို့ခရီးထွက်သွားတာရက်အတန်ကြာကြောင်းနဲ့ဘယ်နေရာကိုသွားမယ်မသိကြောင်းပြောတာကြောင့်ပြန်လာခဲ့ကြတယ်။နှီမောင်စိတ်ထဲမှာတော့ရှင်ကြီးအိမ်မှာနေတဲ့ဒေါ်စောင်းွေရဲ့မောင်ဖြစ်သူဦးစပူကျော်စီသွားတယ်လို့ထင်လိုက်မိရဲ့။နောက်တနေ့မှာတော့ပင်လယ်မင်းသားဆက်လေးပေါ့လူအပ်တဲ့ပစ္စည်းတင်ပြီးရဲ့နောက်ခရီးစားထွက်လေရဲ့ရှင်နောင်ဘက်ကိုသွားဖို့လူအပ်တဲ့စားပွဲစားတဲ့ခွင့်ပြုချက်တွေကိုဆက်လေးစရီတာထွန်းအောင်အကျူတင်လုပ်ထားတယ်။မူလင်းစားအချိန်ကလေးကရှင်နောင်ဘက်ကကူးကြည့်တန်ကြည့်လုံးနေရဲ့ဆက်လေးတွေရဲ့စက်တန်တွေကပဲ့တင်ထပ်ပြီးစူညံလေရောတယ်။နှီမောင်တို့စီနစ်လိုက်ပါလာတဲ့ပင်လယ်မင်းသားဆက်လေးမှာတဖြည်းဖြည်းပါချံမြင့်တယ်ကိုရောက်ရှိပြီးအချိန်မမှန်ခုန်မောင်းနေတယ်။ပါချံမြင့်ပြင်ဘက်ကကောတောင်းမျိုးရှိရအောင်လှမ်းကြည့်ရင်မြို့တထေးကျွန်းနဲ့စလုံးကျွန်းတို့ဟာအပြင်ဘက်ကတတိုင်းတပွဲကာယံပြီးထားတယ်လို့ရှိလေတယ်။ဘဝကျွန်းနဲ့မွေကျွန်းတို့ဟာအတွင်းတတိုင်းတပွဲကာယံထားတယ်။အဝေးကမြို့ရှိရဘက်ကိုလမ်းမြုပ်ကြည့်လိုက်ရင်တောင်ကုန်းဘက်ကပင်လယ်ကမ်းခြေရေစကိုရောက်တဲ့အထိတိုက်တာအိုးအိမ်တွေမှာတောင်ရလေကတဲ့ဆိုင်ကင်းတွေတပွဲတစ်စင်းမီတစ်စင်းရှိနေကြတယ်။ပါချံမြင့်ဟာမြန်မာနဲ့ယူရီးယားတဝက်စီပိုင်းနဲ့မြင့်ဖြစ်လေတယ်။ရှေးလေကောင်မှာနေချားနဲ့နမဲခွဲကြတာတယ်။ပင်လယ်ဝဘက်ကိုရောက်တဲ့အခါမှာမြမပိုင်နေတဲ့နမိတ်ကပူကျဲလေတယ်။ပင်လယ်မင်းသားပဲ့နေဦးမွန်တော်ကဆက်လေကိုကျွမ်းကျင်စွာမောင်းနေလာရ။တဖြည်းဖြည်းရှူရီယာပိုင်နေတဲ့ကိုချင်းနှင်းဝင်ရောက်လာတယ်။ဦးမွန်တော်မှာအရင်ကမောင်းကိုဆက်လေမောင်းခဲ့ပူတာကြောင့်ထိုခီးလန့်ကိုကောင်းကောင်းကျွမ်းကျင်လာတယ်။အတန်ကြာတဲ့အခါမှာပင်လယ်မင်းသားဆက်လေမှာရနောင်းမြွေထင်ရှားတဲ့စိတ်ကံတစ်ခုဖြစ်တဲ့ဖန်ဖလားစိတ်ကံကိုရောက်ကြလေတယ်။ဖန်ဖလားဆိုတဲ့အထိပ္ပယ်မှာငါးဖက်နဲ့လူတွေစိုက်ကြရငါးတတားလို့အထိပ္ပယ်ရှိလေ။ဆက်လေတွေအဝင်အထွက်များပြီးစီကားတဲ့နေရာဖြစ်လေ။စိတ်ကန်းတဝိုင်းမှာမှောက်ကိုဆက်လေတွေငါးဖန်ဆက်လေတွေအပြင်ခရီးတဲ့ပို့ဆောင်ပေးနေတဲ့ဆက်လေတွေရှေးဟောင်းရွက်လေတွေနဲ့ပုံတံတူတဲ့ဆက်လေတွေတွေ့ရတယ်။ထိုသင်္ဘောတွေမှာစိတ်ကန်းရည်ပြေပေါ်မှာတထပ်ပြီးတထပ်ထပ်ထပ်စိုက်ကတ်ထားကြတယ်။ထို့အထဲမှာမြမလို့ရေးထားတဲ့လေတွေနဲ့မြမထိုင်းလို့နှစ်နိုင်ငံအမျိုးတွေတွဲရေးထားတဲ့ဆက်လေတွေလည်းရှိလေတယ်။ဦးမွန်တော်ကျုပ်တို့ဆက်လေရဲ့မှာခေါင်းတလိုက်ပါလာတာဆိုတော့ဆက်လေရှုပ်တဲ့နေရာမှာဝင်ကတ်လို့မဖြစ်ဘူး။လူရှင်တဲ့နေရာမှာရက်တာ။ဦးမွန်တော်ကဆက်လေအဝင်ထွက်များတဲ့နေရာနဲ့ဝေးရဲစိတ်ကတ်တကူမှာစိုက်ကတ်လိုက်တယ်။ဆက်လေကပီးရနဲ့ဦးထင့်ကျော်ကသီရိကျော်ပါခေါ်ပြီးရင်တော့ကမ်းပေါ်တက်သွားလေရဲ့။နှီမောင်တို့တွေပဲဆက်လေရဲ့မှာကြံခဲ့ကြတယ်။သူတို့အနေနဲ့နားခွင့်ရတာကြောင့်အစာအတောက်တူစားပြီးအသီးသီးနားကြလေရဲ့။ဦးထင့်ကျော်တို့မှာညာဦးပိုင်းအချိန်ထိပြန်မလာသေးထို့အချိန်မှာဆက်လီဝန်ကောင်းတဲ့ဟာတူရိုက်တဲ့ထုတန်တွေထွက်ပေါ်လာတယ်။အတန်တွေကြားရုံမကတူထုတန်ကြောင့်ဆက်လီတစင်းလုံးတုံနေတော့တယ်။ပထမတော့ဆက်လီအလုတ်သမားတယောက်ကိုတစုံတစ်ခုထုရိုက်နေတယ်လို့ထင်မိကြတယ်။ထိုတန်ကြောင့်ဆက်လီပေါ်မှာနားနေသူ
အဲ့နေသူတွေနိုးလာပြီလူဆောင်တွေ့တော့မှသူတို့ထက်တယောက်ယောက်ထုနေမယ်မဟုတ်တာကိုသိရတယ်လေဝန်းနဲ့ပါတန်လဲဟာတယောက်ယောက်ကတစ်ခုခုကိုတူနဲ့ထုနေအတန်မျိုးဖြစ်မယ်ငါတို့လူတွေလည်းဒီမှာရှိနေရပဲလေဘယ်သူလားထုနေရလဲထိုစကားကြောင့်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ထို့ချိန်မှာပဲဆက်လေဝန်းနဲ့ကစူးစူးဝါးဝါးအော်တန်ပေါ်ထွက်လာတယ်ဆက်လေဝန်းကောင်းနေရဖြစ်နေရကြောင့်ဘလုံးပထွေးရှိနေပြီမဲ့အော်တန်ကိုအားလုံးကြလိုက်ရတယ်ကဲကြပါအောင်ရှင်ကျမကိုအရှင်လက်လက်ခေါင်းနဲ့ထည့်ပြီးတတ်နေပါတယ်ကဲကြပါအောင်ထို့အတန်ကြတဲ့အခါမှာအံ့ဩမှုနဲ့အတူမျက်လုံးပြူသွားကြတယ်လေဝန်းနဲ့အော်နေတဲ့အတန်ပဲစဉ်းကြည့်ရအောင်ကျွန်တော်တို့လေရဲမှာတခြားမင်းကလေးမှမပါလာတာအောက်မှာခေါင်းတလားပဲရှိရဆိုတော့တရေ၆တောင်မဖြစ်နိုင်ဘူးလားဘာပဲဖြစ်ဖြစ်စင်ကြီးရောမှအဖြစ်သိရမှာပါလို့ပြောပြီးညီမောင်ကဥဆောင်ပြီးဆက်လေဝန်းနဲ့ကိုစင်ကြီးကြတယ်။နောက်ကလူတွေကလည်းညီမောင်ရှေ့ကဥဆောင်ပြီးစင်းသွားလေရာကြောက်ကြောက်ရွံ့နဲ့စင်းလိုက်လာကြတယ်။သူတို့တွေဆက်လေဝန်းနဲ့ရောက်တဲ့အခါမှာအော်တန်ရက်သွားတော့တယ်။ဆက်လေဝန်းကောင်းထဲမှာအမောင်ရိပ်တွေရှိနေရကြောင်းမိရောင်တွေအုံပြုပြီးရှာဖွေကြည့်တော့လေဝန်းထဲမှာတစုံတယောက်မှမတွေ့ရ။တာလပတ်ဆောင်ရည်နဲ့ဖုံးအုပ်ထားတဲ့ခေါင်းတလားကြီးပဲရှိလေတယ်။ညီမောင်အနားကိုရှောက်သွားပြီးဖုံးအုပ်ထားတဲ့တာလပတ်စာကိုဖိတ်ကြည့်လိုက်တော့ခေါင်းတလားရဲ့အဖုံးတနေရာမှာတန်တွေနဲ့ရိုက်ပိတ်ထားတာကိုတွေ့ရတာကြောင့်မြားစွာအံ့ဩသွားကြတယ်။ခေါင်းတလားကိုတန်နဲ့ရိုက်ပိတ်သွားသူမှာဘသူဖြစ်လေတလဲဆိုတဲ့အဖြစ်ကိုတော့မသိကြပဲ။ဒီနေ့မှတင်ဆက်ပေးသွားတဲ့မြားစင်းရောင်နဲ့ရှင်ကြီးအင်းဆွေဇလန်လေးရဲ့ဒုတိယပိုင်းလူနာဆင်မေစားတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။